င်းချင်းရှိတိုင်းသာဆုံးလိုက်ရသေးဆိုရင်မင်းတို့ငါတို့ကောင်းတယ်တတကြီးဆိုပြီးကြောက်ဘူးလေမဟုတ်ဘူး။ညီဘလာပဲကြိုးစားကြိုးစားမှတ်နှုတ်လိုက်မှာနေတဲ့နေရာမရှိဘူးနော်။ညို့ငါရှမ်းမုန်းတယ်။တီတာဆိုရာဝမ်းနဲ့ပဲထိုက်တယ်။မင်းတို့လိုကောင်းလို့ပြောကောကောဘယ်နားရောက်နေပြီလဲပုဂိဒီမှာရောက်နေပြီเนาะဟာအန်တီရပြီအဲ့ဆိုဒီမှာစောင့်နေမယ်เนาะငါထည့်လိုက်เนาะဟာဟာကျန်ရေးနေဆုံးမနာလိုက်တဲ့ကိစ္စငါဆုံးရမိပါ යි ဘာလို့လဲပြောပါဦးပြောမှာစိတ်မကောင်းဘူးွာမင်းနောက်ဆုတ်လိုက်တော့သူ့မှာချစ်သူရှိနေပြီဘာများလဲလို့ကွာသူချစ်သူရှိရပဲသူယောက်ျားယူတာမဟုတ်လားပါကွာမင်းကပိုင်ရှင်ရှိတဲ့လူတရားကိုအကြောင်းလီလှုပ်ချင်တာလားပိုင်ရှင်ရှိတိုင်းသာဆုံးလိုက်ရကြည်ဆိုရင်မင်းတို့ငါတို့ကောင်းတယ်တတကြီးဆိုပြီးကြောက်ဘူးလေမဟုတ်ဘူးငါကတော့ရှင်းတယ်ငါသူ့ချစ်တယ်အဲ့တော့ငါသူ့ချစ်ကိုရောက်လိမ့်မယ်ဒါပဲလေမင်းကတကယ်အယူပဲဟုတ်တယ်အဲ့ဒါငါသူ့ချစ်တဲ့စိတ်ရောက်ယူရတာမင်းလုံးရမဆမ်းပါဘူးအရင်စော်ရီလိုပဲမင်းထားခဲ့မှာမလားအေးရရောက်မတူအရင်စော်ရီကတက်ဒီစော်ကငါရင်ပတ်ကြီးနဲ့ချစ်တာမတူရောက်မင်းတို့ပြောလေမသိနဲ့ပါမို့မင်းနေခဲ့တယ်တော့ငါတူသွားရဟဲ့ကိုမင်းရရချစ်တယ်အဲ့တော့မင်းကိုချစ်လက်ခံဖို့အချိန်ဘလောက်ယူကြလဲကြောက်ရလာပြီတောင်းရထားတော့မကိုသေးနဲ့ဖေရမင်းတူပေးတာမှာသူချစ်သူကြောက်လုံးပါလားမင်းမမြင်ဘူးလားဖေရမင်းကချစ်သူပဲရှိရလဲမင်းတရားဝင်ယူရလားအဲ့တော့ငါသူ့ချစ်ခွင့်မှန်တယ်ကွာမင်းမလုပ်ချင်ဘူးဒီစကားပြောအမှတ်မရိုင်းနဲ့နော်အေးကြောင်ညုံကွာဟုတ်ပါလေမချစ်သူနဲ့ချစ်စရာမလိုဘူးနော်မင်းကရမ်းကြွနေအခုချိန်ငါဆိုင်ကိုထွက်သွားလာငါမနေတာဟင်ဘူးပြောသားပဲအဲ့လိုအော်တာစားနေခံဖြစ်ပါဟာนิงาปาโอย้ายได้มั้ยอองงานนี่ปาโอเปลี่ยนได้เลยเนเน่งานฉีไปฮัลโหลปุ้ยแฮปปี้เบิร์ธเดย์ป่ะเนาะဝင်နေရစားပြီးပျော်ရွှင်မှုတွေနဲ့ပဲကိုကိုနဲ့တတ်တက်လုံးလက်တွေ့ရပါစေ။ဟုတ်ပါပြီရှင်။ဟင်ဒါနဲ့ကိုကိုကဘာမှလဲပူပြီးရှိကိုမလာဘူးလား။ဟာကိုကိုကဒီနေ့အလုပ်ကိစ္စတစ်ခုသွားစီရရှိလို့သွားနေတာ။ကိုကိုကလည်းမွေးလေးဆိုတာတနည်းမတစ်ခါကြုံရတာလေ။ပြီးတော့ပူကီကဒီနေ့မွေးလေးကိုကိုကိုနဲ့အတူတူပျော်ရွှင်စရာလေးဖန်သေးမယ်ဆိုပြီးစဉ်းစားရတာ။အမပူရင် sorry နော်အပါအပါကောင်းလေး Happy birthday ပါဒါကိုယ့်ရဲ့နှစ်သမီးလေးတွေ့နေငုံမနေဘလို့တည်ရဒါလို့ social media ကြားရခင်ကြီးမလူတယောက်မင်းလို့တည်ဘူးခမမခတ်တာရောက်ပြီလားဘူးလားထောင်နေနေနေဘလဘဲကြိုးစားကြိုးစားငါထုံးသားတွေမှာညွတ်တယ်နေရမရှိညွတ်ငါချင်းမုံနေအေးပါနေမုံစားမှာနေမုံလောက်ငါညွတ်ရန်ချဲတည်လိုက်လေဟေ့မင်းကနှစ်ယောက်သေးတွေ့ဖို့ခေါ်တာဗာကိစ္စငါမဲ့ဦးခေါ်လိုက်တာကွာငါမင်းနဲ့နှစ်ယောက်တွေ့ရရှိလို့အေးမင်းတိတာကွာချစ်နေစစ်မှာမတရားတာမရှိဘူးတိတာဆိုရာမနဲ့ပဲထိုက်တယ်မင်းတို့လိုကောင်းလို့ပြောမလို့
ဟဲ့အောင်မင်းကဘာကြီးလာပြောနေတာငါတို့ကမှနားမလဲတော့အေးမနားလဲမှာပါဟဲ့အောင်လေဟဲ့ငါမျိုးခေါ်နေအောင်လဲစကားပြောမတားပါဘူးလားကဘူဘောတီကိုရောက်လာကိုတောင်းဖို့တီးသွားတယ်ဆိုတော့ကိုလာဆိုကိုကိုတောင်းမှမနာဘူးကိုကဘာလို့ကိုကိုတိတ်လာပြောစေမင်းဒီမှာတယောက်တည်းပါထိုင်လို့မင်းငိုနာတိုက်ရောက်ငါတို့တကယ်ချင်းမိသွားတော့ငါဝိလေရယ်ပဲထင်ပါတယ်ငါတကယ်ချင်းမိသွားတယ်ကောင်းကလေးရောက်မှာငါပပတ်ဆက်ဆက်မဟုတ်ဘူးနဲ့ဟေးကွာမင်းကလေးတွေကိုတက်ခွဲပြီးထားခဲ့တဲ့လူကမင်းကလေးတယောက်ကြောင့်တက်ခွဲပြီးငိုရမယ်လို့ငါမထင်လားမိဘူးအခုကဆုံးမကျချလိုက်ပြီ။ငါကြောင့်တကယ်ချဲလူနေအောင်ငါမကွဲစီချင်တော့။ငါမင်းမင်းနဲ့သူ့ပြောငါဖုန်းဆက်ပြီးတောင်းမလိုက်။ဒါပေမဲ့မင်းကငါ့ဆာသူ့တောင်းမမှာပေါ့။ငါသူ့နဲ့မင်းနဲ့ချင်းမဆန်ရဘူး။နော်။အေးပါဘာငါပြောပြီးရမယ်။ไอ้ลูกขะแม่มาลุไล่ด่าเลยขะแม่เราตรุตังเงินอยู่หลุผิดอ่ะเฮ้ยมิซออย่าล้านไล่นะเออมิงก็เปียนมาประเสริฐมิงก็ไปเนี่ยวะมิซอก็เตียแล้วขนาดนั้นเฮ้ยไปเถอะดีด้าเมเล่นอยู่แล้วมวยงูสินมิซอก็อีซี่ไปนะဘယ်ဘယ်ကျိုးလက်ကစီးဆောက်တော့မဟုတ်ဘူးခင်ဗျားတခါလေးပြေးလိုက်ဆွေဆွေဒီမှာပြောလို့ဆွေရဲ့